နောက်ဆိုတော်တဲ့တောင်တွေကဆင်းတွေငါတို့အယောင်ဖြူရင်မင်းအောင်လိုက်လာဖမ်းလိုက်မယ်ဆိုပြီးသူတို့အသားအယောင်တွေဖြူလာမှာတော့ကြောက်နေကြလေပြောလိုက်တာနှစ်တော်တာရှင်တို့ရေတော်သေးတယ်တော်သေးတယ်ကျွဲပြူတော့ပါယူရင်ကျွဲတွေလည်းအဖမ်းခံရမှာတေးကြတယ်ဟုတ်တယ်ဟယ်လိုအားလုံးမင်္ဂလာပါသုံးဆန်နေကျွန်တော်ဒီပြပါတော့ဒါကျွန်တော်ဒီနေ့နောက်မှာဗီဒီယိုပါလေးမစခင်ကျွန်တော်ကြိုပြီးတော့ပြောထားချင်တာတော့ဒါကျွန်တော်အခန်းပေးနာမှာနည်းနည်းလေးနေစုညံညာလေးဖြစ်နေတာကျွန်တော်လည်းတနေ့ကြလောက်ဒီစုံညံညာနေကြရရမှာကျွန်တော်မော်မှားရတဲ့ဒီနေ့ညအပြင်းပြင်းနားထောင်ဖို့အတွက်ကျွန်တော်မနေ့ကလည်းဒီစင်မကောင်းစရာဗီဒီယိုဖိုင်လေးကျွန်တော်တင်ထားတဲ့တော့ဒီနေ့ညတော့ကျွန်တော်မော်မှားရပို့ဖို့ပါလေးနဲ့အိတ်ခါနီးမှာဒါကျွန်တော်တို့အရေးအနာထောက်လို့ကောင်းတာကျွန်တော်တေော်စာလေးဒီပုတ်ပေါ့နော်9မိနစ်စာလောက်ပဲရှိတယ်အဲ့တော့ကျွန်တော်အရေးဆုံး credit ပေးချင်တာတော့ကျွန်တော်ဘေးနားမှာခြာပေးထားတဲ့မြေလက်အတန်းဆိုတဲ့ Facebook page ချက်တာတို့ဒီတစ်ပတ်မှာတစ်ခါမှထွက်တယ်ဒီကျွန်တော်တို့ဒီမြင်းမိသမျှကြားမိသမျှအစီအစဉ်ရကျွန်တော်တို့အာနာယူဘရင်ယူဝန်သာအပြုံမှာတော့ကျွန်တော်ဆင်ဖြူတော်ယူယူနေဒီမာလာအကြောင်းလေးပေါ့နော်6မိနစ်စာလောက်ရှိတယ်ဆိုတော့ခေါင်းစဉ်လေးရတော့ဆင်ဖြူတော်အကုတ်မေ60ဒီခေါင်းစဉ်လေးပေါ့နော်အဲ့တော့ဒီဟာလေးနဲ့ပတ်သက်ပြီးကျွန်တော်ကဘာလို့ပြင်းမိလဲဆိုတော့ခုနောက်ပိုင်းတောထဲမှာရှိတဲ့စင်နေရတော့မျက်ခုံးခက်လို့ဖြစ်လာပြီးတို့ဘာသူတဘောကလည်းရောအခန္ဓာကိုယ်အယောင်ပြောင်းတော့တော့မှသူတို့ဖက်ချက်ချောက်ဖြစ်လာပြီးပေါ့နော်ဒါမရောက်နိုင်ရင်ငါတို့အသားပြေလိုက်လာဖမ်းလိုက်မယ်ဆိုပြီးတော့အဲ့တော့ကျွန်တော်ဒီနေ့နောက်မှာနေ့တိုင်းကျွန်တော်အများကြီး speak out လုပ်ပြီးနေကြတိုင်းမယ်ကျွန်တော်မော်မမတွေတက်နိုင်တယ်လို့ကျွန်တော်တို့ဒေါ်လာကြီးမှာဝမ်းဝမ်းပြီးတော့ပို့ပေးကြပါဦးလှူပေးကြပါဦးပို့ပြီးတော့ clip ပေးကြပါဦးပြောရဲနောက်မှာဒီနေ့ကျွန်တော်နဲ့တူစောင်းမလေးကိုတစ်ချက်လောက်နားထောင်ကြည့်လိုက်ရအောင်ဒီနေ့ဒီနေ့များကြားပြီးတဲ့များအစီအစဉ်တဲ့တော်တော်ရှင်များမင်္ဂလာပါဒီတစ်ပတ်မြင်မိကြားမိတဲ့များအစီအစဉ်မှာတော့စင်ဗျူအာကိုမအလဆိုတဲ့ကောင်းစင်လေးကတော်တော်လေးလှပြောပြမယ်ဗျို့တော်တော်ရှင်တို့ရေအခုရက်ထဲဘယင်ယူယူပြီးတလိဆန်တွေပဲစိတ်ဝင်စားနေတယ်မင်းအောင်နိုင်တယောက်ရခိုင်ပြည်နယ်တောင်ကုန်းဘက်ကစင်မာကြီးဇာနန်းလှတို့တာမိကိုဖမ်းဆီးပြီးတော့ရန်ကုန်ကနေအခုနေပြည်တော်တယ်လာတဲ့တရင်ကြရတော့ကျုပ်တို့စင်မာကြီးအတွက်များစွာစိတ်မကောင်းဖြစ်ရတယ်ဗျို့သူပရင်ယူတာအရေးမကြီးဘူးအခုတော့စင်မာကြီးဇာနန်းလှတို့တာမိဒုက္ခနဲ့လှလှတွေ့ပြီဟုတ်တယ်စင်ဆိုတာတလိဆန်တို့တဘာဝတော်တဲ့တောင်ထဲမှာပဲပျော်မှာပေါ့အခုတော့မွေးလာတဲ့ဆင်ပေါက်လေးကအယောင်လေးပြောင်းလာတာနဲ့သူတို့ခင်ဗျာတစ်သလုံးအကျေကျုပ်ဘဝနဲ့အဖမ်းခံလိုက်ရအဲ့ဟုတ်တယ်ပညာရှင်တွေကပြောကြတယ်တရဝါတွေမှာအယောင်ဖြစ်စေတဲ့မဲလနင်ပမာဏညော့နေရင်အခုလိုဖြစ်တတ်တယ်လို့ပြောကြတယ်နောက်ဆိုတော်တဲ့တောင်ထဲကဆင်တွေငါတို့အယောင်ဖြူရင်မင်းအောင်လိုက်လာဖမ်းလိုက်မယ်ဆိုပြီးသူတို့အသားအယောင်တွေဖြူလာမှာတော့ကြောက်နေကြလေပြောလိုက်တာနှစ်တိတော်တာရှင်တို့ရေဆရာနာရှင်နေဝင်းကမျိုးစီချပေးခဲ့တဲ့တန်းရွှေမင်းအောင်လိုင်းအစုံဒီဘရင်ယူတက်တိုက်ဟာတလျှောက်လုံးစင်ဖြူတော်ယူခဲ့ကြတာတွေ့ကြလေတော်သေးတယ်တော်သေးတယ်ကျွဲဖြူတော်ကယူရင်ကျွဲတွေလည်းအဖမ်းခံရမှာတေးကြတယ်ဟုတ်တယ်တခုတော့ကြိုပြောမယ်နော်ကျုပ်ကတလိဆန်တွေကိုဗလိမ့်နေတာမဟုတ်ဘူး။အုံတော့မရှိတဲ့ဘယင်ယူးတွေကြောင့်အပြစ်မဲ့တဲ့တလိဆန်လေးတွေရဲ့လွတ်လပ်မှုတွေပျက်စီးကုန်တာကိုအမြင်မတော်လို့ယူ။တိုင်းပြည်ကိုအုပ်ချုပ်ခြင်းရင်မင်းကျင်တရားကအရေးကြီးလား။စင်ပြူပေါ်ဖို့ကအရေးကြီးလား။မေးစရာရှိ။ဟမ်ဒီနေ့ကဘာကြီးကိုဥဆောင်နေတဲ့နိုင်ငံတွေကကျုပ်တို့စင်ဖြူတော်တွေဘာတွေမကြားမိပါဘူးဗျာဒီကြားတဲ့2018ခုနှစ်ကထိုင်းပြည်ရင်ကမင်းအောင်လှိုင်ကိုစင်ဖြူတော်ဝင်သူရဲကောင်းဘွဲ့ပေးလိုက်ပြီးခင်ဗျာအရင်ပုံစောပေးလဲတော့အေးရောဗောမင်းအောင်လှိုင်လည်းမြောက်ကြွမြောက်ကြွနဲ့အဲ့ဒီကလေးကတလိဆန်စိတ်စဝင်သွားဖို့ပေါက်တယ်ဗျို့အနစ်တည်းပြောတယ်ဘလို့သမင်းလို့ဟင်းလို့ယူတယ်လဲဆိုရင်တိုင်းပြည်ကကုန်းကောက်စရာမရှိအောင်ဝဲပြာကြနေချင်ဟုတ်တယ်ဒီစင်မာကြီးသားအမိကိုရန်ကုန်ကနေအခမ်းအနားနဲ့လုံခြုံရေးအပြည့်နဲ့နေပူတော်အထိအဲဟုတ်ပါဘူးနေပြီးတော်အထိတည်ယူတဲ့ဇယိတ်ဟာတကယ်ဆိုရင်ပြည်သူတွေအတွက်စာသင်ကျောင်းတစ်ကျောင်းဟုတ်တယ်ဈေးုံတယုံကောင်းကောင်းဆောက်လို့ရတယ်ဓာတ်ထက်ဆိုတာကအခုနေပြီးတော်ရောက်နေတဲ့စင်မာကြီးဇာနန်းလှတို့တာအမိရဲ့စာရေးတောက်ရေးကျမ်းမာရေးအတွက်ကိုလုံခြုံရေးဝန်ထမ်းတွေနဲ့ကျမ်းမာရေးဝန်ထမ်းတွေကို
မျက်တောင်မခတ်ဂယုစိုက်ဖို့မင်းအောင်နိုင်ကမှားထားတယ်တဲ့ဟမ်ဝန်းနန်းနေခင်ဗျာသူ့အိမ်ကမိသားစုတောင်ဂယုမစိုက်နိုင်တော့ပဲစင်မာကြီးသားအမိနဲ့နေရောညာရောနှစ်ပါးသွားနေရတယ်တဲ့အဲ့လိုဖြစ်နေတာအမလီအရက်ကတို့ရေဘိုးကျင်စိုးတို့များဟုတ်တယ်ပြည်သူပေါ်ဒီစင်မာကြီးသားအမိလောက်များဂယူးဆိုင်ရင်ကျုပ်နာမည်တော်ပြောင်းလိုက်ခြင်းနဲ့လောက်ဆောင်ဘိုးစိုးကျင်လို့တော်တာရှင်တို့ရေအာနာရှင်တွေဟာအာနာယူလာရင်လူတွေမပြောနဲ့တရိษံတရိษံဖြစ်တဲ့စင်မာကြီးတော်အလိုမပေးဘူးဆိုတာမင်းအောင်နိုင်ကတက်တည်ပြလိုက်ပြီဗျကျုပ်တို့မျိုးဆက်တွေအထူးသတိချက်ရမှာကကျုံယူတွေရှိလို့ဘယင်ယူယူခွင့်ရတာဒီအကျင့်နဲ့ဒီဇရိုက်ကိုကျုပ်တို့မျိုးဆက်ထီအပါခံလို့မဖြစ်ပါဘူးဆရာကြီးဥအောင်သိမေးတယ်လို့ပဲမေးလိုက်ချင်တော့တယ်အဲ့ဒီစင်ကြီးကဖြူသွားလို့တိုင်းပြည်ကြီးကစဘာအထွက်ဘလောက်တိုးသွားတယ်ဟုတ်တယ်တော်ရရှင်တို့ရေဒါကြောင့်စင်ယူအာကိုမအိမ်လို့မအာလာဆိုတာကိုတော့တော်တာရှင်တို့ပဲကိုယ်တိုင်ကာယံညီအောင်ပြောင်းဆိုလိုက်ကြပြီကာယံညီကြမလို့ညီနေရတယ်ကိုယ်တော်တာရှင်တို့ကြီးဒီတစ်ပတ်တော့ဒီမှာနားပြီနောက်တစ်ပတ်ပြန်ဆုံကြအောင်မယ်ဗျို့ကဲတော့ဒါကျွန်တော်တို့တော်တာရှင်ပြမြေလက်အတန်ဒါကျွန်တော်တို့မြင်းမီးသည်မြတ်ကြားမီးသည်မြတ်ဒါကျွန်တော်တို့ထင်တာကတော့ဒီဘက်မှာတစ်ခါတော့ပဲထွက်တဲ့ဒီအစီအစဉ်လေးပေါ့နော်ဒါကျွန်တော်ဒီတစ်ပတ်အစီအစဉ်ကတော့တော်တော်လေးကိုနားထောင်လုံးကောင်းတယ်ဒါကျွန်တော်ဒီတရားသားထဲမှာပြောသွားတဲ့အတိုင်းပဲဒါကျွန်တော်တော်တော်မှနေတဲ့စင်နေရအောင်မှာခန္ဓာကိုယ်ဖြူလာမှာပို့ပြီးတော့ကြောက်နေရတာမာလာလာပြီးတော့ဖမ်းမှာပေါ့တော်သေးရဒါစင်မလို့ဒီပြည့်တရားဝါဒီမပါသေးလို့ပေါ့နော်အဲ့တော့ဒါကျွန်တော်နောက်မှာဆက်ပြီးတော့ဒါကျွန်တော်တမင်းနဲ့သာလို့ရှိတယ်ဗီဒီယိုဖိုင်နှစ်ပုဒ်ကိုကျွန်တော်တို့နောက်ထောင်ကြည့်လိုက်ရအောင်လေကဘသူလဲနှောင်းကုန်ရှိုးဝါရောင်ဒေါ်လာရင်းမှာတန်ခါတက်ခဲ့တာဘင်းမင်းနဲ့ဘင်းမင်းနဲ့တည်းတည်းပြောင်ပြောင်းရင်ဦးသားရှိုးအုပ်ချုပ်တဲ့လက်တဲ့ရေရာသိမ့်ခဲ့တာဘသူလဲအာအဲ့ဒီခုနစင်ဆိုးရတက်ခဲ့တဲ့လက်တဲ့ဒီမှာမြေရာသိမ့်ခဲ့တာမင်းမြေရောက်စားတာဘသူလဲစင်ဆိုးရတဲ့ထားမှာမြစ်တွေကိုရောက်လာတာအမှန်လေးပဲဖို့ဖို့တန်းဝေးရောက်စားတာဘသူလဲစင်ဆိုးရတဲ့ထားမှာလုံးခဲ့တာပဲဒါရဆောက်စေတာဓမ္မဆောက်ယထာလံဖောက်ဘာချက်တွေဖြောက်ပြစ်တာဘသူတွေလဲမေးခြင်းနဲ့အဲ့ဒါလဲမင်းတို့အဖွဲ့တွေပဲလေကဲပြည်သူကိုအကျိုးမပြုသခေါမှုဖန်ပြီးပြန်ပြီးတော့အာဏာမလိုခြင်းနဲ့ကြ བྱ ားစရာပုံချက်လို့ထပ်ပြောမယ်အမှန်သဘောသင်္ကေတဘဝင်တွေမကြလို့2008ဥပဒေကိုချိန်ပေါင်းပြီးရင်မင်းတို့အဖွဲ့တွေခိုးထားတဲ့ကျွန်းတန်းဝေးမြစ်ကြောင့်မြစ်လေအောင်ရှင်းစရာတရားနာတာအကုန်ပါပဲခုံလာတဲ့ခက်အကောင့်ဖွင့်ထားတဲ့ဘီလီယံတွေပြန်သိမ့်ပြီးပြည်သူကိုဝင်မှဖွေချထားလို့ရတယ်ဆိုတာမှတ်တာခေါင်းဆောင်ဆိုတာသခိုးတွေလို့ကျင့်လို့မရဘူးအာနာရှင်လို့မကျင့်ရဘူးဖက်စစ်လို့မယုံမရဘူးနာဇီလို့မရက်စက်ရဘူးကဲနောက်ပြီးခေါင်းဆောင်တွေပြောတာဒီဖန်လေးတဲ့အရင်ခင်းတွေမှာသွေးချင်းချင်းနေတာဘသူလဲနှောင်းကုန်ရှိုးဝါရုံဒေါ်လာရင်းမှာတရားဥပဒေဟာရပါတရားဥပဒေခမရပစ္စကပြန်ပြောတာမတရားလားရောတဘောထုံပြန်တာလေဟုတ်တယ်မတရားလားဟုတ်တယ်ဗျာရခုတ်ပါရဲလေတို့ရဲ့အစိုးရဆိုတဲ့လူတွေရတယ်ကျုပ်တို့တွေအပေါ်မှာတော့ဘယ်ထောမှအစိုးမရဘူးအဲ့ဒါခင်ဗျားကောင်းနေမှာထဲတာကောင်းလိုက်တယ်တော်ပြီနော်အဲ့တော့ဒါကျွန်တော်ကတော့ဒီနေ့တဘာညာဖို့ပေါ့တော့ကျွန်တော်မွန်နမာတီပြင်းနေမှာစလို့ဒါကျွန်တော်တို့ဖုန်းဖုန်းရဲ့ဗီဒီယိုလေးနဲ့နောက်မှာဒါကျွန်တော်တို့တက်တော့ဆော့ထားလိုက်တာမားလာမျက်ခွက်ပေါ့တခါလေချက်ရိုက်ကောင်းပေါ့နော်ဒီဗီဒီယိုမှာလေးနဲ့ကျွန်တော်အဆုံးသတ်ထားတယ်ဆိုတော့ဒါကျွန်တော်နေ့တိုင်းအများနဲ့ speak out လုပ်ပေးနေကြတယ်မြင်ကျွန်တော်ပြောလုံးဝကြည့်လို့တချို့လက်ဒါကျွန်တော်တို့အလွတ်တောင်ရနေပါအဲ့တော့ဒေါ်လာရင်းမှာတနေ့ကျွန်တော်တို့ကျွန်တော်မွန်နမာတီဒါကျွန်တော်နိုင်ငံခြားရောက်မြန်မာတွေကလည်းအခုနောက်ပိုင်းဒါကျွန်တော်တို့ဒေါ်လာရင်းရန်ပုံမှုဘွဲတွေဇက်တိုက်လုံးလာလဲဆိုတော့ကျွန်တော်မွန်နမာတီကတနေ့ဒီလောက်လေးဒါကျွန်တော်တို့ inner အားလိုက်လေးနဲ့ကျွန်တော်တို့ပို့ပြီးတော့ကူပေးကြပါအောင်ဒါလှူပေးကြပါအောင်ပို့ပြီးတော့လေကလစ်ပေးကြပါအောင်ပြောနေကျွန်တော်ကတော့မင်းဖြန့်ကြမှာပဲတကယ်လို့အချိန်ရတယ်ဆိုရင်လည်းကျွန်တော်မောင်နှမတွေကြည့်ဖို့တော့ကြိုးစားရှာဖွေတာကျွန်တော်ကိုနေ့တိုင်းပုံမှန်အားပေးကြတဲ့အမျိုးရင်းနေရှင်းပါဖို့ဒီဘက်ကချုပ်ကြီးနေ့စဉ်အတုံးတော့ခံဖို့ကျွန်တော်ပြန်လာခဲ့ပါတော့ဒီနေ့ဖို့ဒီလောက်ပဲပြပါရင် see you next video